လက်နဲ့ပဲကင်တွေ့ပြန်ရတယ်လက်နဲ့ရတာအားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ live ကပြန်နေချူချူလိုက်ပါအားကြီးတာချူရည်ဟမ်ဟမ်ရတာတော့ခမကြီးခါမကိုဒီဘက်ခါမအေးနားဟုတ်ကဲ့ကြံ့ရည်လို့ငါမေးကြီးတွေကပြောတယ်ကိုပေးတဲ့မိကြီးကကိုမှရတော့မေးတဲ့မိကြီးကမိကြီးပဲတောင်းမပါဘာသူကြံ့ကြည့်ကိုကြီးဆရာနေရဆယ်ဘာမလို့ကဲတိရမဲလို့ဒီတော့ပါဒီပြပါဘာအေးကျွန်တော်ဆိုင်ငါးငါးဖေဟုံးနည်းနည်းမလို့ရအောင်လိုင်းအဲအားရိုင်းခင်ဗျားနောက်မှကြည့်အောင်我看见了对了看到他们黑吗看见了看到他们黑吗哈喽喂喂搞什么路呢喂搞了那天到哪个呀你妈来路你妈来那你妈来那外快来路你妈来那真的搞什么路你妈你妈你妈路အခုမှလာရကွာနွဲ့အခုမှလာရကွာအခုမှတော့လင်းရောက်တင်မင်းရတယ်ဟုတ်ကဲ့ပါနော်ကျွန်တော်တင်မင်းမယ်ဗျာအားလုံးပဲပထမပွဲရတော့ဟိုဒီနော်နိုင်သွားပါတယ်လို့ကွာတော့နိုင်ပါပါနော်လင်းတင်မင်းနော်ခဏခဏလိုင်းမကောင်းရင်ကျွန်တော်ကောက်မှလည်းဝင်ကြည့်လို့ရပါတယ်တဲ့တဲ့မှမကြည့်လို့ရပါတယ်ခဏပါတင်မင်းလိုက်ပြီနော်လက်နဲ့ပဲလွတ်ပြီလဲတော့မကရဲဘူးလို့မင်းသားကြီးကောင်းတယ်ဗျာနော်ပထမပွဲကတော့ကိုရောနိုင်တော့ပါလေနှစ်သပွဲဒါဒီဘွဲသုံးသပွဲပါဟုတ်ကဲ့ပါဗျာပထမပွဲလေးကတော့ကျွန်တော်အဆင်ပြေလားဗျာအဆင်ပြေလားပြောပြပါဦးအဆင်မပြေရင်ကျွန်တော်တို့ပွဲစရရန်တော့ကောင်းဆုံးပဲဘလို့လဲကာရာရဲ့ရဲကျန်ကျန်ရဲ့ဆက်တယ်ဆက်တယ်ကိုရန်တူးလည်းဟောပါတော့တက်မှာဖိုင်ဖိုင်နဲ့လေကူကတန်တန်းနဲ့ရပါတော့ဟောဘယ်ရရဲ့ဖိုင်ဖိုင်နဲ့ယူလေရောဝိုင်းဝဲကောင်းတယ်โอเคပါဗျာကြည့်ရတာဒီလိုကွန်မင်းသားကြီးကောင်းတယ်ဗျာနော်ဆက်နေထွလွန်းသွားပြတော့တက်မှာကွန်မင်းသားကြီးပဲလက်တက်ကွန်မင်းသားကြီးပဲတက်ရအောင်ထွလွန်းတက်မှာအဲ့လေထွလွန်းတပတ်ပြအသိ5မိဦးဆုံး5မိ6ဒီဘွဲအဖိုင်းနိုင်ပါဗျာနော်โอเคဝတ်တပ်လားမိသွားပါဗျာနော်မှတ်ကောင်းပါဗျာနော်3လောက်ပါဗျာနော်မှတ်တလီလောက်ပါအဖိုင်းနိုင်ဘွဲပါနော်ဒီဘွဲတော့ကိုကတော့လေးရဲ့ချုပ်မောင်ပေးရကဲကိုအောင်ကျော်ရတာကျော်ဦးလေမတ်တက်ပါရင်တော့အမဇက်တိုက်ပါပြီနော်ဖိုးလက်ဖြစ်သွားပါပြီဗျာနော်အမတ်ဖိုးလက်ပါနော်ဒီဘွဲဖိုင်နိုက်ဘွဲပါနော်အမတ်၄မှ0ဖြစ်သွားပါတယ်ဒီဘွဲဒီကလည်းတူပါရဲ့နော်တူပါရဲ့ကိုကြီးတရတော့ဆင်းပါနော်ကိုကြီးကိုကြီးတရပါကောင်းပါလားဆက်လေးဘလုံးမနဲ့လွင့်နေတယ်ကိုအောင်ကန်တယ်ဗျဖိုက်တိုးတယ်ဗျာနော်တက်တယ်ကဖောင်းတဲ့တော့ကိုစပစ်ချိပါလားလက်ခိုးပါကိုရေချုပ်ပါတော့ဟုတ်ပါဘူးဒီလိုကိုမင်းသားကြီးကန်နေတာကောင်းတယ်ဗျာနော်လာပြီလို့โอเคပါကိုကြီးကျွန်တော်အခု wifi နဲ့လွှင့်ပေးနေနော်လိုင်းကောင်းလာဗျာနော် wifi နဲ့ရကိုလေးရှင်းနေနေတော့ပုံရအောင် wifi နဲ့လွှင့်ပေးနေပါလေကောင်းတယ်ဗျာနော်ကြားရမင်းလာလို့ရလို့ရအဲ့ဒါလိုမျိုးကောင်းနေတာမှန်လက်ဖို့ပါwifi နဲ့မလွင်နဲ့ရောပါ wifi နဲ့ပြန်တက်ပါမင်းပြီးမင်းတို့သူတို့ကသူတို့ကတင်လို့ချင်းဝေးရပဲတင်ဝေးရပဲရကမတင်ရဘူးဟိုင်းပါဟိုင်းပါကျွန်တော်တော့ဒီမှာလွှတ်တာလို့ပါနော်ပုံလေးဝေးတယ်ဗျာနော်ဝေးပါလေအဖိုင်နိုင်ပွဲမှာမှတွေးရပါတယ်နော်အဖိုင်နိုင်ဆိုတော့ဒါကတ်လို့လည်းမရပါဘူးဗျာအဲ့ဒါကြောင့်မို့အမှားတော့ကွာသွားပါတယ်လားမိပြန်ဝင်းနေဘောင်းတယ်ဗျာလိုက်ချပါတယ်ညီလေးကျေးဇူးပါကိုကြီး
ဒီဘက်က fight night ဝဲဆိုတော့မြန်မယ်ဗျာနော်ခဏတော့ပါစားပွဲမှာကိုမင်းသားကြီးတို့ဆုံးသားပါတယ်ဗျာနော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါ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 ပုံမှန်ပါပဲပုံမှန်ပါ gut channel 3ချက်ပါနောက်တော့3ချက်ထပ်ခါရရအောင်အဲ့ဒီမှာကိုအောင်ချုပ်ကိုအောင်ထိုးတော့ပါဗျာနော်ဝင်းလူဝေးဆေးပဲကိုမင်းသားကြီးကန့်မယ်ဗျကောင်းတယ်ဗျာနော်ဟေးဟေးဇာတိရောဇာတိဟုတ်ကဲ့ဒီမှာတော့ဖုံးတစားစီပြုတ်ထွက်သွားပါပြီနော်ဒီမှာကိုမင်းဖုံးလိုက်စအောင်ဖုံးပြောင်းနေပြီအာကိုမဖုံးလဲကြည့်ကြအောင်ဟုတ်ကဲ့ပါကျွန်တော်ဒီမှာကျွန်တော်ဖုန်းနဲ့လွှတ်ရတော့ကျွန်တော်ဒီဘက်ဖုန်းကို comment မကြည့်ပေးနိုင်တာအလုံးပဲတောင်းပန်ပါတယ်နော်ဒီမှာကျွန်တော်အောက်ဝိုင်းကျွန်တော်ရပေးနေပြီနော်ဒီမှာကျွန်တော်ဖုန်းမြန်နော်အလုံးပဲ comment မဖတ်ပေးနိုင်တာဟိုတင်းတောင်းပန်ပါတယ်ဗျကားရဲ့နေရာဆက်တာไปโตเลยครับเนาะโตเลยโตเลยอารมณ์ไลน์แซรี่เนี่ยกุญญีไปจักบ่าวครับเนาะจนก้าวเลยวะเนาะเตะบวยก้าวนี่โหไลน์ล้วยไปมาครับเนาะอนมาบวยก็กุมินทาอีก็ซ้อมได้ครับพี่จ๋าก็โอเคครับอันเป็นเปียละครับโอ้กันเลยครับไปโตเลยครับเนาะไปโตพี่ถั่วตัวได้ตัวอ่ำตัดพี่ครับเนาะกูเลยนบักขุนเยไปโตถั่วอีขึ้นตัวได้ครับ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 มาတော့มาสิละโอเคครับမချောက်တိုင်းအောင်ဖြစ်သွားပါပြီနော်ဟာလိုပဲနော်ဒီလူတွေလည်းလိုက်ရန်ဆဲတွေလုတ်ပေးကြပါဦးနော်ပွဲကောင်းတွေလည်းကျွန်တော်ကောင်းဝင်လိုက်လွှတ်ပေးမှာဗျာအခုကတော့ wifi နဲ့လွှတ်ပေးနေပါတယ်ဗျာနော်ဘာမှမဟုတ်ဘူးလူကြည့်ရမှာလေအားလုံးပဲဒီပွဲကတော့အမှတ်ကွာပါတယ်ဗျာနော်6မှတ်ဒီမှာကိုကြီးရန်ကုန်ကွင်းပါပါနော်ဒီမှာဒီနေ့လည်းပြပါဦးဖိဘူလီခေါင်ရွက်ကနော်ကိုရန်ကုန်ချင်းကွင်းပါပါလို့နော်အားလုံးပဲဒီပွဲကတော့ fight night ပွဲပါဗျာခဏပွဲကတော့ပါစားပွဲမှာတော့ကိုော်တို့ကနိုင်တော့ပါတယ်ဗျာနော်ဟုတ်ကဲ့ပါဗျာနော်ပွဲပြန်စားမယ်ပွဲစားမယ်နော်အားလုံးပဲပစ်ထားတဲ့တုံးလေးကြွတ်ထော်တော့ပါလေကိုအောင်မိတယ်ဗျာနော်ကိုမင်းသားကြီးမင်းသားကြီးရဲ့နေစင်နဲ့ဘလုံးကိုမကြော်နိုင်ပါဘူးဗျာနော်ကိုမင်းသားဘလုံးသမီးလိုက်ဆဲရပေးပါတယ်ကြီးခလို့လို့ဘာမှကိုမင်းသားဘလုံးသမီးဟုတ်ပါပါဗျာနော်အခုဆိုရင်အမှားတော့7အနီလားမတော့ဘူးအင်းဒီဟုတ်ပါတယ်ကိုကြီးထိုင်းပါပါနော်ကိုတတ်ပါရေးထိုင်းပါပါကျွန်တော်ဖုန်းနှလုံးလွှင့်နေတော့ပါနော်ဒီဖတ်ဖို့ကလည်းကျွန်တော်လွှင့်ပေးနေပါတယ်ဒါကြောင့်ကျွန်တော်ထိုင်းနဲ့ open ပါပေါ်မသိမဖတ်ပေးနိုင်ပါဘူးနော်တတ်မှုရနေခင်းနေပါဘူးအမတ်7လားအမတ်7လားပါနော်ခုနမတ်3ညပါနော်အမတ်တော့မရဘူးဟုတ်ကဲ့ပါအမတ်တော့ခုနမတ်0ပါနော်ကောင်းတယ်ဗျာနော်အမတ်အဲ့လောက်ပါတယ်နော်အမတ်တော့ဒီပွဲတော့ဘယ်လိုဖြစ်မှန်းဆိုတော့ဆုံးရက်မှာပါဟုတ်ကဲ့ပါအမတ်အဲ့လောက်ဖြစ်သွားပြီနော်အမတ်တော့တမမမရသေးပါဘူးဗျာဆုံးရက်ခံပါလားဆိုရင်ကိုအောင်မိမလားဆိုကြည့်မမိပါဘူးဗျာနော်ကြည့်ရတာစိတ်ချမ်းသာပါလားဟုတ်ကဲ့ပါဗျာနော်ကျွန်တော်တို့ကဒီမှာပို့မှာထွေးရ15သားလောက်ကောင်းတယ်ဗျာဟဲ့ရပါပါစားပွဲကလေးကထိုးစမ်းကြည့်ရိုင်းရမလဲဘူးဗျာအမပြောတယ်လားပြန်လာသေးဘူးလားတဲ့အေးရပါရေမိုးချုံမှပြန်လာမယ်ကျွန်တော်တို့ပေါ့ပါပါယူပါနော်ဝမ်းအိတ်ဖြစ်လို့ကွင်းချိတ်သွားပါတယ်ဗျာနော်ဟေးကိုမင်းလိုက်ဟိုဘက်ရောက်ပျော်လိုက်တာကွာဘာလို့ဆိုဖုံးမထီတော့ဖုံးကြည့်ရမလဲတော့ပွဲပထင်အားလုံးပဲလက်နဲ့လွှတ်ပြီးလို့တိတ်မညည်တာနော်အားလုံးပဲအားလုံးပဲဆဲလိုက်ရန်ဆဲလေးနဲ့ကူညီပေးပါဦးနော်ကိုရဲ့စပစ်ပါနော်မာတော့ဝမ်းအိတ်ပါပါလေကိုကတော့ထိုးတော့ပါကိုမင်းသားကြီးကန့်ပဲဗျကတ်သွားပါတယ်နော်ဟိုလေဝဲရေပထမဘွယ်ပြန်နေပထမဘွယ်ကတော့ဒီကိုမင်းသားကြီးတို့ဆုံးသွားတယ်နော်ဟိုဘက်ချမ်းနိုင်သွားပါတယ်ဗျကိုအော်တို့နိုင်သွားတယ်ကွာရောက်ဖတ်လို့ရတာဘယ်လိုလဲပြောတယ်ကွာမတ်တော်ကြီးကွာတို့ဒီမှာကွာအများကြီးမိသွားပြန်ပြီနော်ကိုမင်းသားကြီးဘလို့မလွတ်ဘူးဗျနေရှင်နေဘလို့ဘွယ်ကတော့တရေပဲဖြစ်နေပါပြီနော်တရေဘွယ်လို့ပဲမြင်ပါတယ်အမကတော့91နဲ့နော်ကိုမတ်တမတ်ပါကိုမင်းသားကြီးဘလို့မကြော်ဘူးဖြစ်နေဗျာဒီဘွယ်ကတော့အနိုင်ဘလို့လည်းမဟုတ်ဟာအကာဘလို့တော့ညီမိပြန်ဖောက်သွားပါတယ်နော်ကိုမင်းသားကြီးဒီဘွဲတော့မြန်မာတဲ့အမှားတော့19ပါနော်တမတ်6မှတ်ပါဗျာနော်ဟုတ်ပါမတင်ရတဲ့ဘွဲခဏဘွဲကတော့ point နဲ့ point home နဲ့ဆုံးသွားပါတယ်ဗျာဂျူစီမြန်နော်ဟောကိုမင်းသားကြီးတင်တာကိုတင်ကိုဗျာနော်ဟာခေါ်တယ်ဗျာနော်ကိုမင်းသားကြီးခေါ်သွားတာလာတယ်ဗျာနော်အမှားကတော့
မာတော့9 1မှာအပိနေတဲ့ကိုလေးပဲကျေးဇူးပါနော်အဲ့အဲ့တဲ့ကျေးဇူးပါကျေးဇူးပါကြာနော်ကိုကတော့လေးရဲ့ဆက်ဖစ်ပါနော်ဘူလုံးရဲ့ချုပ်ချုပ်လေးလုံးဖွင့်တာနဲ့ကျွန်တော်ကာလာပဲမိပြန်ပြီလားဆိုမမိပါဘူးဗျာနော်နေနေရာမှာလည်းကိုကြောပြောတာဖြစ်ကိုလေးမှ1 9ပါမှ1 9ပါနော်ကိုချုပ်မယ်ဗျာအေးလားအစ်စေကိုကတော့လေးကောင်းပါဗျာကောင်းပါလေဗျာနော်ကိုမင်းသားကြီးကွာကွာတဲ့ဘောရရတော့ mission နဲ့ဘရောနဲ့နှိုက်ဘရောနဲ့ကွာပါတယ်နော်နှိုက်ဘရောနှိုက်မြောင်းဆိုင်အောင်ခေါ်ရပါတယ်နော်ဒီမှာဟုတ်ကဲ့ပါနော်လိုက်လို့ရကူကြီးရုပ်ကြလေးလာမဟုတ်ပါဘူးဗျာကျွန်တော်ဟမ်ငါဟိုတဲ့ဗာလဲကိုကောင်းပြီလေသင်းမောသင်းအောက်ကဥက္ကမင်းမောလူ900သင်းမောနဲ့ကျွန်တော်ပါไอ้ลุงหาเราแล้วบาริ้วแล้วแหละตาลุบอ่ะลูกเนี่ยชิมวินตัวหมูชุบบาชุบเนี่ยบามาลุงนี่มาเนาะดีโกยี้กระโดดไล่เลยอาไปเลยอย่าบาเลยดูชุบๆๆเนี่ยโกยี้บาลูกเนาะซอๆซีๆเนี่ยว่าเราหลู่ไล่บาพี่มาเนี่ยจิออกกากๆๆให้ดิมาไล่ตายอ่ะไล่ตายอ่ะไล่อ่ะเลยลุ่ยบาเลยครับเนาะมาเว้ยไตเอาขอแล้วเหรอเนาะปฐมบวยไหนปฐมบวยปฐมบวยกูมีหน้าที่ซ้อว่ะเลยเปียเนาะเบจีมาเลยเปียเนาะปฐมบวยดีบวยတော့เบจีเน่เลยเปียเฮ้มารู้เสียเปลี่ยนแก่ล่ะอยู่รอบนะเนี่ยครับครับตรงๆจะมีอยู่แล้วครับกูกระโดดเลยซะไปทุ้มอ่ะเปียปฐมเนี่ยไปทุ้มอ่ะมานี่เลยเปียเนาะช้าไปเลยเปียใจที่ออกเลยโอเคครับเนาะมามาลําไม่ทิ้งกอกยาเลยเนาะโอเคครับเนาะเบ้เบ้เนี่ยยาได้ยาได้เลยลําเบ้เนี่ยยาได้เบ้เนี่ยก็ยาดีนันยูนี่ไปยามั้ยลําตะคู่ไม่ทิ้งกอกยาได้เลยยาได้ลําลําไม่ทิ้งหมดไปปုံมาเว้ยเลยกอกลําไม่ทิ้งลักษณะหมดอาจารย์ปုံมาเว้ยเลยชิงขัดอ่ะโอเคครับเราไม่บอกเยอะป่ะล่ะแล้วไม่ทิ้งมายาโพชิโรบวยเนี่ยกอโรบวยอ่ะซับบวยอ่ะไปတော့เลยไอ้ด่าတော့မလာသေးဒီနေ့โพชิโรบวยอ่ะပြစ်တိုက်တော့โรบวยอ่ะဟိုဟိုတင်းมาခတ်มาပြောတယ်เนาะကောင်းဆုံးပါတယ်ဗျာဘယ်လိုကိုမျိုးခတ်တယ်ဟိုဆုံးမိပါလားဟာလိုဝဲเนาะဒီจ้องနေအောင်กาเลยอ่ะနိုင်ยูထိတယ်ဆိုတော့โพมาเนาะโหฉုပ်ทูเลยဗျဝင်းလုံးတလုံးထောက်တာဝင်းလုံးထောက်တာဗျာကိုกระโดดเลยလေရန်ကန်ကောင်းတယ်ဗျာနော်မှာတော့မှာဘယ်လောက်9 1ပါနော်မှာ9 1ပါနော်ကိုမတမပါမှာမဝစ်လေလားမပြကူကူမကတ်တာရပါတယ်ဟုတ်တယ်ကူကြီးနိုင်ရုံးထင်းရပါတယ်ကြောတစ်ခုလုံးရတယ်ဗျာနော်လက်တစ်ခုမတင်းရင်ကုန်ရပြီဗျာကိုလေးရတာအကြာကြီးကိုလေးဝဲဟုတ်ကဲ့ပါညီလေးရေပိုကတ်မှာပဲတွေ့ပြီးတော့မတွေ့တာဘယ်နှစ်နှစ်လောက်ရှိပါလဲ9နှစ်လောက်ရှိပြီလားကောင်းလုံးတယ်ဗျာနော်ကိုမင်းသားကြီးดีดายอ่ะไอ้ลูกเราไม่ยอมมาเนี่ยกูเย้ตูแลวาสนาสินจอกว่ะเว้ยกูเสียจี้ป่ะเนาะตูแลไตโลกมาตะไฉนโดอ่ะจีนเลยแค่แต่กูยี้ป่ะเว้ยปฐมเว้ยอ่ะတော့กวาโดနိုင်ได้เนาะเราแล้ว1ตา2ตัวเว้ยกวาโดနိုင်เลยเว้ยมีมีไล่ๆๆๆโหเดี๋ยวก็ล้วนเลยก๊อดเลยเว้ยต่อเนี่ยกูอีกไอ้ลูกเล่ายามซ้วยอ่ะมาဖစ်ပူလီမှာပါနော်ဒီဘွယ်ကတော့အမတ်တက်ပြီဗျလောက်ဝမ်းမှာဘာမှခက်တာကိုကျွန်တော်ဖစ်ပူလီမှာပါဗျာနော်ဝင်းလေဟိုဒီဘွယ်တော့မရဒီလောတော့မရတော့ဘူးထိတယ်ဗျာနော်မှန်တယ်ဗျာကျွန်တော်တို့9ပေ6ပါနော်ကိုလေးတို့အလုံးပဲအမှားတော့1လောက်ပါနော်တမတ်ဆယ်မှတ်ပါသွားလဲချင်းတဲ့ကိုလေးဘွယ်စီကိုလာခဲ့လေညီလေးရေမားချိုင်ကိုလာရောက်ရင်ပြောပါကိုကြီးတို့ကိုင်းကိုလာခဲ့ပါလာဆော့လို့ရပါတယ်ညီလေးရေကိုမင်းသားကြီးကန်တယ်ဗျာကောင်းတယ်ဗျာဆယ်ဖို့ကတော့မဖြစ်နိုင်ဘူးကနော်ကိုမင်းသားကြီးကညင်းကိုဆယ်ဖို့ဆိုတာဟုတ်ပါဘူးသဘောနဲ့ကံပါဟာလိုဝဲသဘောမို့ခင်းစားဝိုင်ဘုန်းကြီးတဲ့ဂရုစားပြီကိုအောင်ဖွာမိပါဗျာနောက်ပါဒီမှာကျွန်တော်ဒီဖုံးနှလုံးလွင့်နေရတယ်နော်နည်းနည်းတော့တိခံပြီးပါတယ်ဖုံးနှလုံးဖြစ်နေတာဖုံးနှလုံးဖြစ်နေတယ်ကြော်ပါဦးဗျာနော်မှလည်းငါးသားတွေနဲ့ပေါ့เออဒီမှာစုပ်တယ်ဗျာเนาะဒီမှာကတော့ကြိုက်တာစီတယ်ဗျာကြိုက်တာလှုပ်ရှင်လို့ရတယ်เนาะဟိုကိုကတော့လေးချုပ်ထားတယ်ဗျာဟိုအော်ပေါ်ကဘယ်လိုလာမှာမိပါဘူးဗျာเนาะပါပါဗျာကိုလေးဝက်တစ်ခါတော့တွဲဖို့ရှင်တယ်တွဲဆော့ရှင်တယ်လာခဲ့ပါလို့ဆော့လို့ရပါတယ်ကျွန်တော်ကအကုန်ဆော့ပေးပါတယ်လို့တွဲရတယ်တစ်ဖက်လည်းရတယ်ပျော်ဗျာကိုအော်ချုပ်ထုံးပဲဗျာ
ကောင်းလို့နေဗျာနော်ပြေလို့ရတော့ကောင်းလို့ပါတယ်အမှားတော့တူးလက်ပါနော်နှစ်မှတ်ဆယ်မှတ်ပါလောက်ရလောက်ရလောက်တာဟုတ်ကဲ့နော်ဒါပြီးရင်ခုနပေတဲဝဲကြီးလည်းရှိတယ်နော်ဟိုကြောက်သားဝဲကိုလည်းလွတ်ပြီးမှဗျာတို့ရတင်လာတယ်ဗျာကိုမင်းသားကြီးမိတယ်ဗျာမိသားတယ်ဗျာနော်ချက်လေးကန်သွားပါတယ်နော်ไอ้ตู้เลยเปียเนาะก้าวมาเลยเปียตายออกมาตายออกขอล่ะก้าวลงมาเลยเปียเนาะอะลงมาชุบเนี่ยโดนทักกันชิงกันมาตัดออกชิงไล่ก้าวเลยหอบมาญีเลยป่ายบวยนี่ไล่ขัดกันหมดล่ะกุญีเลยอ่ะป่ายบวยอ่ะมาเราตะลีมาบาเนาะ3มัดเซมถ่ายอ่ะเลยเนาะอ่มาตะหมัดยีเลยบีอ่ะตะหม่อหม่อบาเลยอ่ะถ่ายอ่ะเราใช่เก๋กว่าถ่ายอ่ะเราอ่มาตะขายีบีอ่ะตะหม่อบาเลยอ่ะ6เดเลตูเลยก้าวเลยเปียไปเข้าเลยกูมินดาอีกูตีนกูเจ้าเปลี่ยนอีกกั่นว่ะเด้อกว่าฮะลาอู้มั้ยเปียเนาะโหกระโดดเลยเปียอ้ากูเลวเด้อเปียเปียเล่าดาเล่าดามาโกเล่าว่ะเนาะมา4มา10มาตะพี้ๆเนี่ยตัดลายอีกกูบัชชาเนาะမကန်ဘူးဟုတ်တယ်ဗျာတော့ရရဟုတ်ကောင်းလို့နေဗျာကန်လို့ရတယ်မကြည့်ဘူးဟုတ်လားဟုတ်လားဘယ်ကွန်းလဲဗျာသူ့ကျွန်တော်ခေါင်ရွယ်ကိုညာကိုကတော့လေးရဆက်ပစ်ပါနော်ကိုကလို့ရဆက်ပစ်ပါချုပ်ထားတယ်ကောင်းတယ်ဗျာကဲမိတော့မိပါပါဗျာနော်ကိုဝင်းလူကနတ်တယ်ဗျာမရောက်နေမရမှာကြည့်မယ်ဖျောက်နေခေါင်ကြခေါင်ကြဝင်းလင်ကတော့ပပနဲ့နဲ့နဲ့ပဲကောက်ထားပါလေဗျာနော်မင်္ဂလာပါပိုက်ကြောချင်းဘလို့စတားကူကြီးမင်္ဂလာပါကူကြီးဟုတ်ကဲ့ပါနော်အခုဆိုလို့ရှိရင်ပထမပွဲကတော့မင်းသားကြီးတို့ဆုံးလာတယ်ဗျာဒီပွဲကတော့ဆယ်မှတ်လေးမှတ်ပါဗျာနော်မှတ်ပြတ်နေပါလေဗျာတော့ဟိုအောင်ကံပါဗျာမိပြန်မိဗျာနော်ကိုမင်းသားကြီးရဲ့နေစင်နဲ့ဘလို့မလွတ်ပါဘူးဗျာနော်ကဘာတွေဝိုင်းနဲ့ပြင်းနှံ့နေတဲ့ကူကြီးအသက်40ကျော်50နီးပါးကူကြီးကတော့ကျွန်တော်ကပင်ကိုအသက်ကြီးလေတန်လေပါဗျာနော်ကိုမင်းသားကြီးကတော့ကိုမင်းသားကြီးရဲ့ဈေးဝါတော့လိတ်3000များများတော့လို့အသားပြေကကျွန်တော်တို့ကိုချစ်သားကြီးကကောင်းပါဟာကိုကြီးမင်းသားကြီးကလည်းအသားတော့အသက်ကြီးလေတန်လေပဲနော်ဒါတော့ကျွန်တော်ကောင်းလုံးပါလေကနော်အားလုံးပဲခွေးတာပါဗျာအမှားတော့မင်းသားကြီးကမှတ်တက်ရောဟုတ်ကဲ့ပါဗျာနော်ဟောမှတ်တက်ရောဒီကနေ့ကပို့တက်သွားတဲ့လုံးကိုကျွန်တော်တို့အဝေးခြံနိုင်ရပါဗျာနော်ဟောဘရောကောင်းပါလေဗျာနော်ဒီပွဲကတော့နည်းနည်းတော့အမှတ်กว่าဟာခဏပွဲကတော့တအားတနားယူဝဲတော့ကြာပြီဗျာခဏပွဲကတော့အမှတ်လည်းဓာန်ดูပဲဗျာနော်ဒီပွဲကတော့အမှတ်ကတော့7မှတ်4မှတ်ဆိုတော့နည်းနည်းကဘာတွေဝါတွေကသိတရာတော့ပေးထားအေးလို့ညီလေးရေသိတရာမကောက်ထင်တယ်ဗျာညီလေးရေဒီလောက်နေထားရဖို့ဘယ်လောက်ထိတော့ပေးဆက်ရဆိုတာ11 4ပါဗျာနော်11 11ဆက်တက်မှတ်11 4ဆက်တက်မှတ်ပါဥပမာကတော့ကျွန်တော်တို့12 4ဖြစ်ပါ12မဟုတ်လေ17ပါ12ပါဘာမှမပြောရလေ12 4အမှတ် 12 4တဲ့12မှတ်4မှတ်တယ်နော်အမှတ်တော့ကွာလွန်းတယ်ဗျဆင့်မှတ်တော့ကွာသွားပြီဗျာနော်ကွာပါလုံးမယ်ဟောဝါပုတ်တာပါတယ်ကောင်းတယ်ဗျာနော်ခဏပါစားကြတော့ကွာကောင်းပြီမယ်ဘလော့နဲ့မှာတော့နည်းနည်းအခက်တွေ့နေပါတယ်ဗျာနော်သူကတော့ကိုမင်းသားကြီးကဘလော့ကိုကြော်ဖို့ခဲရင်းနေတယ်နော်ဟွာချောက်ဝင်ဗျကောင်းတယ်ဗျာနော်ကဲဝင်းလင်းဦးပြီးတယ်နော်အတုံးလေးဝင်ရေးမရပါဘူးမရပါဘူးနော်အဲ့ဒါမူမာတော့ဖိုက်တွဲပါနော်9မှတ်12မှတ်ပါဘယ်နေရာမှာလဲကိုလီဝဲဖိပူလီမှာဗျာနော်ဖိပူလီခေါရွေးရက်ကွက်မှာပါကိုမင်းသားကြီးอ่ะ6เลยตะแจ่มันพี่ครับ6เลยบล็อกตัดอ่ะก๊อตะแจ่มติมาแล้วครับเนาะก็6เลยบล็อกๆตัดละมาแล้วเนาะเนี่ยเลยอ่ะบอกลงยามมาได้ๆมิงลาบาเลยเว้ยมิงลาบาอู้จ่อคุ้นน่ะมิงลาบามิงลาบาเนาะโอเคป่ะกูเอากันมั้ยมีเลยครับอ๋อไอ้โหลอ่าเอาပါတယ်ဗျာเนาะကိုရတော့ကျွန်တော်တို့ခိုင်းပါတယ်အမှားတော့9မှတ်12မှတ်ပါเนาะဖိုက်တွဲပါ6တယ်ဗျာဟုတ်ပါကိုကတုံးလေး6လေးတက်ဖို့ယူရကျောင်းနဲ့ပဲကာ
အားလုံးပဲ12 5ပါနော်ဆန်းနမ5မှာပါ12 5ပါနော်ဘာတို့ရမစမှုပကံနဲ့စမှုပကံနဲ့ဝေးလာဝေးဝေးရနော်တအားဝေးတယ်ဗျာ2နိုင်လောက်တော့သွားရမှဖြစ်တာစမှုပကံနဲ့ကျွန်တော်တို့မဟာခြံနဲ့တော့လိုင်းကန်းဒေါ်တဲ့နဲ့လွတ်တုံးနဲ့သွားတမုံတဲ့လောက်တော့အဲမေးတယ်ဗျာနော်ဟိုမင်းသားကြီး64လက်တိပါတယ်နော်ရနော်64ကတော့အနာခံပြီးတော့ချပါတယ်ဗျာနော်မင်္ဂလာပါကီလိုစစ်ဆောင်မင်္ဂလာပါဗျာကျွန်တော်ကီလိုစစ်ဆောင်တစ်ဖွဲ့လောက်ရောက်နေပါတယ်နော်ကိုကတော့လေးရဲ့ချုပ်လာမယ်ဖြုတ်ပြန်အာဖြုတ်ချင်းဟာကောင်းပါတယ်ဗျာမရနိုးပါနော်နိုးပါနိုးပါဟုတ်ကဲ့ပါနော်မထောက်တော့ကောင်းလုံးပါတယ်ဗျာဆက်ပစ်လို့နေတာဒီဘာမဟုတ်ဘူးရောက်ပါရေဒီဘွဲကဘလွန်နဲ့ကြတော့လုံးမရအောင်ဖြစ်နေတာမိပြီအာမိတယ်ကောမေးသားကြီးကောင်းလုံးမယ်နော်ဟုတ်ကဲ့ပါ15မှတ်5မှတ်နဲ့နော်ကိုမင်းသားကြီးတို့နိုင်သွားပါတယ်ဗျာဒီပွဲကတော့5မှတ်15မှတ်နဲ့နော်အားလုံးပဲ